VOA TV သတင်းလောအစီအစဉ်ကို Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေတာပါရှင်။တောက်ွယ်လူနီးဖြစ်နေတဲ့ရွက်လုပ်စည်းတဲ့အကြောင်းကိုဆက်ပြီးတော့ပြောပြပေးခြင်းပါတယ်။မြန်မာပြည်တွင်ထုတ်လုပ်သည့်ဆိုပြီးနိုင်ငံတကာကအသိမဲ့ပြုရတဲ့ရွက်လုပ်စည်းတံလုပ်ငန်းဟာတိမ်မြုပ်ပြောက်ွယ်လူနီးပါဖြစ်နေပြီလို့ဒေသခံတွေကပြောပါရယ်။နိုင်ငံသားစီးကွက်အဆင့်မီဖို့အရေးအသွေးကိုဂရုစိုက်ရမယ့်အခြေအနေမှာကုန်ကျစရိတ်ကြီးမြင့်တဲ့အတွက်ကြောင့်မို့လို့လုပ်ငန်းလည်ပတ်ရပ်တည်ဖို့ခက်ခဲကုန်တာဖြစ်ပါရယ်။မွန်ပြည်နယ်ချောင်းဆောင်မြို့နယ်ရွက်လုပ်ကျွေးရကရွက်လုပ်စည်းတံလုပ်ငန်းအကြောင်းကိုတော့မြန်မာခမီဒီယာကနေတင်ဆက်ပေးပါပါရှင်။ကတားနဲ့လှုပ်ထားတဲ့စွတ်တံကိုစေးတံရိုးမှာတက်လိုက်တဲ့အခါမှာတော့ပဇောင်မှာတွင်းလို့အံသွားနဲ့ကိုက်ခဲထားနိုင်တဲ့စေးတံဖြစ်လာပါတော့တယ်။ချိန်ကပြပဇေကွက်တီထိုးပေါက်နိုင်ခဲ့တဲ့မြမစေးတံဆိုရင်ရွာလွတ်ရွာနဲ့တွဲတိခဲ့ကြတာပါ။1990ခုနှစ်မတိုင်ခင်အထိမွန်ပြည်နယ်ဘလူးကျွန်းဒေသကအင်ဂျီ400ကျော်ရှိတဲ့ရွာလွတ်ရွာတရာလုံးဟာစေးတံလုပ်ငန်းနဲ့အသက်မွေးအောင်ပြုခဲ့တဲ့အတွက်လက်မှုလုပ်ငန်းရွာကလေးလိုတောင်တင်စားခဲ့ကြပါတယ်။ရွာသူရွာသားတွေအဖို့စေးတံလုပ်ငန်းနဲ့ရေရှည်ရပ်တည်နိုင်လိမ့်မယ်လို့မျှော်လင့်ခဲ့ပေမဲ့လည်းခုခါမှာတော့ဘဝရပ်တည်ချက်တွေကတစတစမင်းမိန်လာခဲ့ပါတယ်။ညီနောင်ကတရွာလုံးလောက်တယ်ပေါ့။ညီနောင်အများကြီးထွက်တယ်သူ။ဖတ်တလောက်ကောင်းတယ်ပေါ့။ညီနောင်အများကြီးပဲ။သူလောက်တဲ့လူနဲ့ပဲလို့သူနှုတ်ဦးပဲကြံတော့လေကျွန်တော်ကအကျန်းသမားပေါ့ကြောအကောင်းစားတော့မဟုတ်ပါစေတဲ့။ကျွန်တော်ရောင်း200ပါ။ကျွန်တော်ရင်းက150လောက်ရှိတယ်။ဘာမှမမြတ်ဘူး။သမင်းစားရောင်းတော့ရပါဘူးဟုတ်လား။ပူလို့မပူပေါ့။ညီမစေးတံကိုရှေးရင်ခင်ကတော့ရွှေငွေကြေးတက်တာဝါရှင်စည်းစတဲ့အရာတွေနဲ့ပြုတ်လုခဲ့ကြပါတယ်။ဝင်းကြီးပရိသရာဇာရဲ့စေးတံတထွားကိုက်ခါထုံရင်းလေကွက်တခွင်ထုံရင်းငယ်ရေဝင်ပဇွန်တွင်းငယ်နှင့်လေးဆိုတဲ့လေသမားဖွဲ့တရာချင်းအရမြမစေးတံတုံးဆွဲမှုတတ်တဟာနှစ်ပေါင်း300ကျော်ရှိခဲ့ပြီလို့ယူဆလို့ရပါတယ်စေးတံလုပ်ငန်းကိုဘိုးစင်ပေါင်းဆက်လက်စစ်ကအမွေဖြစ်နှစ်ပေါင်း90ကျော်ကြာအောင်လုပ်ကံခဲ့တဲ့ဥယျင်ဖေးကတော့စေးတံလုပ်ငန်းကိုလက်မှုပညာတရက်ဖြစ်ထိမ့်သိမ့်နေရတယ်လို့ဆိုပါတယ်အရင်က60ခုအထက်မှဆိုရင်စေးတံတော့ရောင်းအားတော့ကောင်းတယ်ပေါ့အခုနောက်ပိုင်းမှာတော့ပြူပိုင်းဆိုင်ပြီးနောက်ပိုင်းမှာတော့စေတံလည်းတဖြည်းဖြည်းအရင်ကဆိုရင်ဒီဘက်ကစေတံလောက်ဒါလောက်တဲ့အိမ်ကတော့အိမ်40အိမ်400ကျော်နေတယ်အခုလေးလေးတယောက်ပဲကျန်တော့တယ်เนาะအကျန်ကတော့တဲ့အိမ်တွေလောက်ကျန်သေးတယ်ပေါ့နောက်ပိုင်းမှာတော့ဈေးခွက်လည်းပျောက်သွားတယ်ပျောက်သွားတော့ဒီအချောပဲထိမ့်သိမ့်ထားရတယ်ပေါ့အခုဈေးနဲ့မောင်းဝင်ဆိုရင်တော့ဘုရင်ကကကုန်ကျစရိတ်လည်းများတယ်ပေါ့တကယ်လို့ရစီမီရလို့ရှိရင်ကုန်ကျစရိတ်နည်းနည်းဆက်စားရမှာပေါ့လေးလေးတော့ဒီပြပပဲဈေးွက်ရှိတယ်တခြားနိုင်ငံကတော့ကုမ္ပဏီပဲပို့မှာပေါ့လေးလေးကနည်းနည်းပို့လို့မရအခွန်ခများတော့ကိုယ်စေးတံဘုန်းနဲ့မကိုက်ဘူးလေစေးတံအကြမ်းတစ်ခုကိုချက်150ကနေလက်ရာနဲ့ကနှုတ်ပေါ်မူတည်ပြီးချက်1000ဝန်းကျင်ထိရှိတတ်ပါတယ်ကုန်ကျန်းဈေးနှုန်းမြင့်တက်တာကစေးတံလုပ်ငန်းကိုတိမ်ကောင်းစေတဲ့အကြောင်းရင်းတစ်ချက်ဖြစ်တယ်လို့လည်းလက်ခစားလုပ်ကိုင်သူဒေါ်မြသိန်းကအခုလိုပြောပါဗျ။အခုတော့တချို့ဟာလည်းတက်ကြည့်တော့တချို့ဟာလည်းလောက်တယ်လူမရှိတော့ဘူးပေါ့။အိုင်းနဲ့လည်းနဲလာတယ်။နောက်ပြီးတော့ရောင်သွဲလည်းဘလို့ဖြစ်သွားလည်းမသိဘူးလောက်တယ်လူမရှိတော့ဘူးဟာ။အမြတ်လည်းနဲလာတော့ပေါ့။တော်ရောင်တော့လည်းသေးလို့မတူတော့တက်လို့အရင်အမြတ်မရတော့အဲ့လိုဖြစ်သွားတယ်ပေါ့နောက်တလူကလည်းနေလာအမြတ်မရှိပေါ့နော်အမြတ်နေတယ်ပေါ့ကိုလက်ခတ်ကအဲကိုလောက်ကိုလက်ခတ်ပဲရအဲ့လိုဖြစ်သွားတယ်စေးတံဦးနဲ့စေးတံရိုးရဲ့လို့အစ်ပိုင်းနှစ်ခုပါရှိတဲ့စေးတံပုံစံထွန်းထုတ်ဖို့ပြင်းမရင်ခတ်ဗတောက်နဲ့ကျွန်းစတဲ့တက်သားတွေကိုအသုံးပြုရပြီးတက်သားပုံမူတည်လို့ရေသွေးကလည်းကွာချပါတယ်ပြပဈေးကွက်ရရှိဖို့အရေးသေးပိုင်းကိုအဓိကထားနေရတယ်လို့ဥယျင်ဖေးကအခုလိုပြောပါတယ်အချောတဲကနေစစ်ကအခုနည်းနည်းရှားပါတာတော့လားရှားပါတဲ့အတွက်ကိုအခုကလောက်တဲ့လူမရှိလို့နည်းနည်းပါပဲလာတယ်ဒါပေမဲ့ယူဖို့ကဟုတ်ကျွန်းဝိုင်းမှာစောက်ချရရတယ်ကြီးပေါင်းရဖို့ဟာကြီးပေါင်းရမှဒီလို quality မိမိနဲ့လောက်ပေးရလို့ရမှာဒီအောက်ချင်းနဲ့ဆိုရင်ကိုလုံးလို့မရဘူးလေအမကန်နဲ့လောက်ပေးရမှာတယ်အနလာအတွင်းမှာပြည့်စည်ပြတ်သွားလို့ရှိရင်ကိုကပြန်ရောပေးရမှာ
မြန်မာပြည်ကိုလာရောက်လည်ပတ်တဲ့နိုင်ငံသားတွေကတော့ရွာလို့ရွာထိတွားရောက်ပြီးရိုးရာလက်မှုပစ္စည်းတွေကိုအမြတ်တနို့တန်ဖိုးထားဝယ်ယူတာမျိုးတွေရှိခဲ့ပေမဲ့ရွာလို့ရွာမှာတော့စေတံလုပ်ငန်းလုပ်ကင်သူဟာတဖြည်းဖြည်းနှဲပါလာပြီပဲဖြစ်ပါတယ်ကျွန်တော်မုံမြင့်ကျော်ပါမြမခမီဒီယာကနေ VOA အတွက်သတင်းပေးပို့လိုက်တာပါ